Hello, မင်္ဂလာပါရှင်ဒီဗီဒီယိုမှာကိုကိုကိုဖျက်ဆီးနေတဲ့လူတွေမှာရှိတဲ့အကျင့်တွေကိုမျှဝေကြပါတယ်ကျွန်တော်လူအများစုကကိုကိုကိုအောင်မြင်ဖို့ရှာအတွက် do's and don'ts တွေရှိတယ်ကျန်တော့ကျွန်တော်တို့က do's ကိုမလုပ်နိုင်တာမှအဲ့ဒီအခုဒီနေ့ပြောမယ် don't ကိုမလုပ်နိုင်ဘူးအရေးကြီးပါတယ်ဒါကြောင့်မလို့အဲ့ဒီကိုကိုဖြက်စီးနေတဲ့သူတွေမှာဘာတွေရှိလဲဆိုတာကိုသိအောင်လို့ဖြုံးနေတူတူလေ့လာကြမယ်အဲ့တော့ပထမဆုံးကတော့ပေါ့နော်အဲ့ဒီကိုကိုဖြက်စီးနေတဲ့သူတွေက they always glue to their phone ကိုနဲ့ဖုန်းနဲ့ screen နဲ့ပေါ့နော်တစ်ချိန်လုံးပဲကော်ကက်တလိုမျိုးအမြဲနေပါတယ်ကိုကိုဖြက်စီးနေတဲ့သူတွေကဖုန်းကိုလိုအပ်တာထက်ပိုပြီးတော့သုံးတယ်เนาะအရင်ခေတ်တုန်းကတယ်လီဗီရှင်းရုပ်ရှင်ကြည့်ပြီးတော့မှ TV နဲ့မျက်နှာနဲ့ကိုမခွာအမြဲနေပြီးတော့မှကိုကိုဖြက်စီးတယ်အခုခေတ်က TV အစားဖုန်းကိုသုံးပြီးတော့မှကိုကိုဖြက်စီးနေကြတယ်တကယ်တမ်းကျကျွန်တော်လေးလာတွေ့ရှိချက်တွေအရဖုန်းသုံးတာများလေလေစိတ်တကျယောဂဖြစ်နိုင်ခြေပိုပြီးတော့မှများလေလေဆိုတာရှိပါတယ်လူတွေကဖုန်းကို entertainment ဆိုပြီးတော့သုံးလေလေဒီဖုန်းကိုဆွဲလေလေပဲเนาะတကယ်တမ်းကျဖုန်းဆိုတာကစေးနဲ့တူတူပဲအဲ့ဒီစေးကသုံးလေလေကို့အတွက်ကောင်းကျိုးထက်ဆိုးကျိုးပိုများတယ်အထူးသဖြင့်ကျွန်တော်ကဖုန်းဆွဲပြီးတော့မှနောက်ထပ်ကိုကိုဖြက်စီးတဲ့သူတွေမှာရှိတဲ့အချက်နှစ်ခုကဆက်ဆက်နေရဲ့အဲ့ဒါဘာလဲဆိုတော့အိတ်တာစားတာလုံးဝမမှန်ပါဘူးကိုကိုစိတ်ထက်ကြကျင်နေဆိုရင်အိတ်တာစားတာမမှန်မဲနဲ့အိတ်ချင်တယ်လို့အိတ်စားချင်တယ်လို့စားပါညာကြီးတကောင်ထိဖုန်းသုံးပြီးတော့မှနော်နှစ်နာရီသုံးနာရီမှအိတ်တယ်မနေ့အိတ်ရထားတဲ့အချိန်ကျတော့လဲ၁၇နာရီထိုးပြီးသူများတွေကမြင်အလုပ်တွေလုပ်ပြီးတော့မှအောင်မြင်ပျော်ရွှင်နေပြီကိုကနောက်ကျပြီးတော့မှကိုကိုမကြည့်မနဲ့အားမလို့အားမရဖြစ်ပြီးတော့မှစိတ်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့ကိုကိုလေးစားမှုရော့လာပြီးတော့မှကြာလေလေ miserable ဖြစ်ပြီးတော့မှကိုကိုကိုအားမလို့အားမရဖြစ်တယ်အဲ့တော့အဲ့ချိန်စားချိန်မမှန်တာကလည်းကိုကိုဖြက်စီးနေတဲ့သူတွေမှာရှိတဲ့အချင်းလက္ခဏာပါကျွန်တော် psychology မှာစိတ်တကျယောဂဖြစ်နေတဲ့သူတွေကိုတခြားအရာတွေဘာမှမလုပ်ခင်မှာအရင်ဆုံးအဲ့ချိန်စားချိန်မှန်အောင်လို့လုပ်ခိုင်းပါတယ်အဲ့ချိန်စားချိန်မမှန်ဘူးဆိုတာကကိုယ့်ရဲ့စိတ်ကိုသွားပြီးတော့မှကိုကိုကို control မရှိဘူး you are powerless သင်ကဘာ power မှမရှိဘူးဆိုတာကိုသွားပြီးတော့မှ signal ပြနေရတယ်တူတူပဲကိုယ့်ရဲ့အိတ်တားလေးစားရလေးတောင်မှကိုက control မလုပ်နိုင်ဘူးဆိုရင်တခြားအရာတွေဆိုတာကဝေလာဝေးပေါ့နော်ဒါကြောင့်မလို့ဒါကကိုကိုဖြက်စီးတဲ့အမှုချင်းတွေဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ procrastinate ပါเนาะကိုကိုဖြက်စီးတဲ့သူတွေကတစ်ချိန်လုံးပဲအချိန်စွဲတယ်လုံးစရာရှိပြီဆိုရင်နောက်တစ်ပတ်ကိုအတွက်အကျွေးထားထားတယ်အမြဲတမ်းအဲ့ဒီလူတွေထင်နေတာကနောက်တစ်ပတ်နောက်တစ်လနောက်တစ်နှစ်မှာကိုကအချိန်ပိုရှိမယ်ပြီးရင်ကိုမှပိုပြီး energy ရှိမယ်လို့တော့ကိုကိုလိန်ပြီးတော့မှတွေးပြီးလှုပ်ရှားရှိရမှန်သမျှအမြဲတမ်းအကျွေးထားတာဖြစ်တဲ့အတွက်အလုပ်တွေကအကျွေးတွေများနေတော့ကိုကိုကိုလေးစားမှုမရှိဘဲနဲ့ဖြက်စီးနေတာဖြစ်ပါတယ်တကယ်တော့အားလုံးသိပါတယ်နောက်ဘက်မှာလည်းအခုတိုင်းပဲ busy ဖြစ်နေမယ်လှုပ်ချင်တဲ့စိတ်ကလည်းရှိမှာမဟုတ်ဘူးဒါကြောင့်မလို့အချိန်ဆွဲခြင်းကကိုကိုဖြက်စီးနေတဲ့လူတွေမှာရှိတဲ့လက္ခဏာတစ်ခုဖြစ်တယ်နောက်ထပ်လက္ခဏာတစ်ခုက they never face the thing that they don't like about themselves သူကသူမကြိုက်တဲ့အရာတွေဘယ်တော့မှပြုပြင်ပြောင်းလဲမှုမလုပ်ဘူးခဏပြောတဲ့အချိန်ဆွဲတာတွေမကြိုက်ဘူးလွန်ခဲ့တဲ့10နှစ်တည်းကဒီအချက်အခုချိန်ထိမပြောင်းသေးဘူးအဲ့ချိန်စားချိန်မမှန်တာလွန်ခဲ့တဲ့9နှစ်တည်းကစီကံမရှိအခုချိန်ထိမပြောင်းသေးဘူးဖုန်းတစ်ချိန်လုံးသုံးနေလွန်ခဲ့တဲ့3နှစ်တည်းကကိုကိုမကြိုက်နေအဲ့ဒါအခုချိန်ထိမပြောင်းရသေးဘူးနောက်ထပ်အသုံးဖြုံးကြီးတာလွန်ခဲ့တဲ့9နှစ်တည်းကကိုကိုပြောင်းချင်တာခုချိန်ထိမပြောင်းရသေးဘူးအဲ့တော့ကိုကိုဖြက်စီးတဲ့သူတွေကမကြိုက်တဲ့အရာတွေကိုပြုပြင်ပြောင်းလဲဖို့မစူးစမ်းဘဲနဲ့ဒုံရင်ဒုံရင်နေရင်နဲ့မှတဖြည်းဖြည်းနဲ့ကိုကတန်ဖိုးကျလာပြီးတော့မှအရင်တုန်းကနော်အသက်15နှစ်မှာဒီလောက်တန်ဖိုးရှိရဆိုရင်20မှာဒီလောက်ရောက်သွားတယ်25နှစ်မှာဒီလောက်ရောက်သွားတယ်30မှာဒီလောက်ရောက်သွားတယ်40ရောက်တဲ့ချိန်မှာလုံးဝလုံးဝမြေကြီးပေါ့ကဲ့အနံနော်အောက်မှာငရဲပြည်တောင်ရောက်ရင်စင်းအောင်စင်းတော့မယ်ပေါ့နော်အဲ့လိုမျိုးကိုကိုကိုမကြိုက်တဲ့အရာတွေကို fix မလုပ်ဘဲနဲ့ဒီတိုင်းပဲနေတာကကိုကိုဖြက်စီးနေရလူတွေမှာရှိတဲ့လက္ခဏာတစ်ခုဖြစ်ပြီးတော့မှနောက်တစ်လက္ခဏာတစ်ခုကတော့ they focus only on the thing that they cannot control သူတို့ဘဝမှာသူတို့ control လုပ်လို့မရတဲ့အရာတွေကိုအမြဲတမ်းပဲသွားပြီး focus လုပ်တယ်နော်ဘဝမှာကျွန်တော်တို့တွေကဟုတ်တယ် there are so many things going right and wrong မှားနေတဲ့အရာတွေထက်နော်မှန်နေတဲ့အရာတွေများတယ်ဒါပေမဲ့ဖြက်စီးနေတဲ့သူတွေကအမြဲတမ်းပြဿနာဖြစ်တဲ့အရာပဲသွားတွေးပြီးတော့မှသူတို့ဘာမှမလုပ်နိုင်ဘူးဆိုပြီးတော့မှကံပေါ်မှာပဲပုံချတယ်ဥပမာကျွန်တော်တို့တွေကအလုံးအရှာတယ်အလုံးရှာတယ်ဟာငါကံမကောင်းဘူးသူများရဲ့နဲ့မတူဘူးအလုံးမရဘူးဆိုပြီးတော့မှတွေးတယ်တကယ်တမ်းကျတော့အလုံးရှာတယ်အလုံးမရရအောင်ရှာမယ်အလုံးအတွက်လိုအပ်တဲ့ skill စီငါနေတိုင်းနေတိုင်းတိုးတက်ပြောင်းလဲပြီးတော့မှစ조사မယ်လို့မတွေးဘဲနဲ့ဟာစီးပွားရေးမကောင်းဘူးသူများလည်းအလုံးမရဘူးเนาะဒါမြန်မာပြည်မှာဘယ်အရာမှလှုပ်ရှားလို့မရတော့ဘူးဆိုပြီးတော့မှကိုကအော်နေမယ်အဲ့လိုမျိုးသ
တော်ပြီးတော့မှကို control လုပ်လို့မရတဲ့အရာတွေပဲတွေးနေတာကကိုကိုကိုဖျက်ဆီးနေရတဲ့တူတူပဲတကယ်တမ်းကျတော့ကျွန်တော်တွေကအလုံးမရသည့်တန်အောင်လို့ကို control လုပ်လို့ရတဲ့ကိုကိုကိုတိုးတက်ပြောင်းလဲတဲ့အရာတွေနေတိုင်းနေတိုင်းလုပ်နေမယ်ဆိုရင်အလုံးမရသည့်တန်အောင်လို့စိတ်ဆင်းရဲတာကတဝက်လောက်ပဲရှိမယ်ဆိုတာကိုအားလုံးပဲနားလည်ပြီးသားသဘောပေါက်ပြီးသားလက်ခံပြီးသားလို့ယုံကြည်ပါတယ်ဒါပေမဲ့ကိုကိုဖျက်ဆီးတဲ့သူတွေကတော့အမြဲတမ်းပဲကိုလက်ထဲမှာမရှိတဲ့အရာတွေကို control လုပ်လို့မရတဲ့အရာတွေပဲတွေးပြီးတော့မှကို control လုပ်လို့ရတဲ့အရာတွေကိုကြတော့အပြင်းထူပြီးတော့မှဘာမှမလုပ်ပါဘူး။နောက်ထပ်ဒီလူတွေမှာရှိတဲ့အချင်းကအစိုးမြင်ပြီးတော့မှသူများကိုမယုံဘူး။နော်။ကိုကိုဖြစ်စီတဲ့သူတွေကအမြဲတမ်းဘဝကြီးနဲ့ပတ်သက်လာရင်လူတွေနဲ့ပတ်သက်လာရင်အစိုးမြင်တယ်။လူတွေကတစ်ခေါက်ပဲသူတို့လိမ့်တယ်။ဒါပေမဲ့သူတို့ကလူတွေကိုမယုံတော့ဘူး။ဒါကြောင့်မလို့အကူအညီမတောင်းဘူး။အဲ့လိုမျိုးအကူအညီမတောင်းလေလေသူတို့ဘဝမှာပြဿနာပို့ပြီးတော့များလေလေပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူဆိုတာတယောက်တည်းရက်တီလို့ရတဲ့လူဆိုတာမရှိဘူး။အမြဲတမ်းပဲသူများရဲ့အကူအညီလိုနေတာ။ဒါပေမဲ့ဒီလူတွေကသူများအကူအညီကိုမတောင်းတတ်ဘူးတကယ်လူတော်တွေကအဲ့ဒီသူများရဲ့အကူအညီကို professional ကြက်ကြက်တောင်းတတ်ပါတယ်ဒါပေမဲ့ဒီလူတွေကလူတွေကိုမယုံဘူးအစိုးမြင်ဝါဒီရှိတာဖြစ်တဲ့အတွက်သူများအကူအညီကိုလည်းမတောင်းဘူးဘဝိုင်းနဲ့ပတ်သက်လာရင်သူတို့တို့ကအငြင်းနဲ့မှောက်မဲပြီးတော့မှတော့ဒုက္ခများနေတယ်တကယ်တမ်းကျတော့အစိုးအကောင်တွန်တွဲနေရဒါပေမဲ့သေစားတာကတော့ there are more things right than wrong မှန်နေတာတွေများပြီးတော့မှမှားနေတာတွေနည်းပါတယ်နောက်ထပ်ဒီလူတွေမှာရှိတဲ့အခြေအနေက they only do the thing that is comfortable for them သူတို့တွေလွဲကူတာပဲလုပ်တယ်ခက်ပြီးဆိုရင်ဘာမှမလုပ် discomfort ခက်ခဲတာလို့ပြောလိုက်ပြီးဆိုရင်ပြေးပြီးအတကုံအတကုံပြေးပြီးဘာလို့လဲသူတို့ကလွဲကူတာပဲလုပ်တယ်သူတို့တွေခဲနေအရာဆိုဘာမှမလုပ်နော်လေ့ကျင့်နေလုပ်တယ်မလုပ်ဘူးအလုပ်သိရှာမယ်မလုပ်ဘူးလူတစ်ယောက်ကိုသွားပြီးစကားပြောရမယ်မလုပ်ဘူးသူကဘာပြောမလဲဟာငါလူတွေကိုမခချင်ဘူးကိုယ့်ဟာကိုယ်ကိုလုပ်မယ်ဆိုပြီးတော့မှအဲ့လိုမျိုးခေါင်းစဉ်တက်ပြီးတကယ်တမ်းကျသူတို့အတွက်မလွယ်ကူလို့ဒီလူကိုသွားပြီးစကားပြောရမှာဒီလူထက်ကနေအလုပ်တောင်းရမှာဒီလူနဲ့စီးပွားရေးလုပ်ရမှာမလွယ်ကူလို့မလုပ်တာပါအဲ့လူတွေကသူတို့အတွက်လွယ်ကူတဲ့အရာပဲလုပ်တယ်မလွယ်ကူတဲ့အရာဘာမှမလုပ်ဘူးနောက်ဆုံးကိုကိုဖြစ်စင်းနေတဲ့သူတွေမှာရှိတာကတော့နေ့စဉ် landing လုံးဝမလုပ်ပါဘူးเนาะအမြဲတမ်းပဲဒုံရင်ဒုံရင်ပဲရက်နေရတကယ်တမ်းကျရက်နေရဆိုတော့နောက်ဆုံးနေရတဲ့တူတူပဲဒါကြောင့်မလို့နေ့စဉ် landing မလုပ်ဖဲနဲ့ 1% better နေ့စဉ်ဘာမှတိုးတက်ပြောင်းလဲနေမှုမရှိဘူးဆိုရင်ကိုကိုကိုဖြက်စီးနေရတဲ့တူတူပါပဲအဲ့ဒီလူတွေကဘာမှ landing မလုပ်ဖဲနဲ့ကိုကိုကိုဖြက်စီးနေတဲ့သူတွေဖြစ်ပါတယ်အဲ့တော့ဒီနေ့ဖြိုးပြောလိုက်တဲ့အချက်တွေထဲမှာကိုနဲ့ဘယ်ယာတွေကကြိုက်လဲဆိုတာကိုတေချာပြန်တွေးပြီးတော့မှ comment အောက်မှာဘယ်နှစ်ချက်ကြိုက်လဲဆိုတာကိုရေးပေးပါတစ်ချိန်တည်းမှာပဲအဲ့ဒီအဖွဲထဲမှာကိုကိုဖြက်စီးနေတဲ့အဖွဲထဲမှာမပါဘဲနဲ့အမြဲတမ်းတိုးတက်ပြောင်းလဲခြင်းတဲ့သူတွေရှိတယ်ဆိုရင်ဒီကနေပြီးတော့မှအဲ့ဒီတိုးတက်ပြောင်းလဲဖို့ရှာအတွက်လွယ်ကူတဲ့အရာနော်ကူညီပေးမဲ့အရာတခုကိုမျှဝေချင်ပါတယ်အဲ့ဒါကတော့ဒီရွှေလို့ဆိုတဲ့ application ဖြစ်ပါတယ်ဒီရွှေလို့ဆိုတဲ့ application ကနေ့စဉ်တိုးတက်ပြောင်းလဲခြင်းတဲ့သူတွေအတွက်အကောင်းဆုံး application တခုဖြစ်တယ်နိုင်ငံတကာစာအုပ်တွေကိုမြန်မာလိုမျိုးကျောင်းတွေကအနစ်ချုပ်နော်ဖတ်လို့ရမယ်နားထောင်လို့ရမယ် application တခုဖြစ်တယ်အောင်မြင်ခြင်းတဲ့သူတွေစီးပွားရေးလုပ်ခြင်းတဲ့သူတွေနော်စီးပွားရေးနဲ့ပတ်သက်တဲ့စာအုပ်တွေဆိုရင်အများကြီးပဲရှိဒီထက်မှဆိုရင်ဖြိုးဆိုရင်တစ်နှစ်တအုပ်ဖတ်ရင်းနဲ့မှအရန်ကိုသဘောကျလို့အားလုံးကိုမျှဝေချင်တာပါ30မိနစ်တက်ကတူတက်တလို့မျိုးပဲနော်ကိုကိုတိုးတက်ပြောင်းလဲဖို့ရှာအတွက်အရန်ကိုကောင်းတယ်ဥပမာဒီမှာဆိုရင်ကြည့်လိုက်နားထောင်လိုက်ရုံပဲဒီမှာနိုင်ငံတကာအရန်နာမည်ကြီးတဲ့ application တစ်ခုဒါဆိုရင်30မိနစ်ပဲရှိရရွှေနှုံးမှကြိုးဆိုပါရင်ဒီကနေ့မှလေ့လာရမယ့်စာအုပ်လေးကတော့စာရေးသူမက်ကေအီကာဘာရေးသားထားတဲ့ The Eight Revisited ဆိုတဲ့စာအုပ်လေးအနည်းချက်ကိုဒီတိုင်းပဲနားထောင်နေလိုက်ရုံပဲနော်ဖြိုးဆိုရင်ဒီဟာကိုအမြဲတမ်းပဲ 1.5 speech နဲ့နားထောင်ပြီးတော့မှ30မိနစ်ကြာနဲ့ကြာတဲ့ဟာကဖြိုးအတွက်ဆို15မိနစ်နဲ့တအုပ်ပြီးတယ်ပြီးရင်ဒီ application နိုင်ငံတကာစာအုပ်တွေကိုအင်္ဂလိပ်လိုမကျွမ်းလို့ဖတ်ရတာခက်နေတဲ့သူတွေအတွက်ဆိုအကောင်းဆုံးပဲ6လ subscription လုပ်ထားတယ်တစ်နှစ် subscription လုပ်ထားတယ်ဆိုရင်စားတော့ဆိုင်မှာအပြည့်မှာတော့တစ်ခေါက်စားစားပဲ 48,000 နဲ့6လဆိုရင်တစ်နှစ်ဆိုရင် 98,000 နဲ့ဖြိုးကတစ်နှစ်ဝယ်ပြီးတော့မှနားထောင်နေရနိုင်ငံခြားမှာစာအုပ်တော့ဝယ်တယ်ဆိုရင်တအုပ်ကို 48,000 ရှိနေပြီဖြိုးဖတ်တဲ့ဒီစာအုပ်အပြည့်မှာဝယ်တယ်ဆိုရင် 48,000 ရှိရဒီစာအုပ်တအုပ်စာဒီ6လနဲ့ရမယ်ဒီစာအုပ်နှစ်အုပ်စာကိုတစ်နှစ်လုံးစာရမယ်အရန်ကိုတန်ပြီးတော့မှတကယ်လူတိုင်းအတွက်မဖြစ်မနေရှိတဲ့နဲ့စာအုပ်တလောက်ကို15မဟုတ်ဘူးတလောက်ကိုက3တောင်ဖတ်နိုင်တောင်မှအရန်ကိုပြောင်းလဲမှုရှိမှာဒါကြောင့်မလို့အရန်ကောင်းတဲ့ application တစ်ခုဖြစ်ပါတယ်ရွှေနှုတ်လို့ခေါ်ပါတယ်ကိုရဲ့ Android ရော iOS ရော App Store မှာသွားပြီးတော့မှ download ချပြီးတော့မှစပြီးတော့မှ subscription ဝယ်ပြီးနားထောင်မှမကောင်းဘူးဆိုရင်ဖြိုးကိုပြန်လာပြောပါအဆင်မပြေဘူးဆိုရင်တအုပ်ပဲနားထောင်ကြည့်လိုက်အဆင်မပြေဘူးဆိုဖြိုးကိုပြန်လာပြောပါ
ကိုကိုကိုဖြတ်စည်းနေတဲ့သူတဲမှာမပါဘဲနဲ့အမြဲတမ်းလေးစားတဲ့เนาะတိုးတက်ပြောင်းလဲနေတဲ့သူဖြစ်ချင်နေဆိုရင်30မိနစ်တက်ကတူတက်ပါဒါကရွှေနှုတ် application ဆိုတာကတနေ့ကို30မိနစ်တက်ကတူတက်တယ်လို့မျိုးပဲเนาะနိုင်ငံတကာစာအုပ်တွေအနစ်ချုပ်ဖတ်လို့ရမယ်အကောင်ဆုံး application တစ်ခုဖြစ်တယ်အမျိုးသမီးရေဆိုရင် make up လေးနဲ့เนาะကားပေါ်မှာစောင့်ရင်းနဲ့မှာကားမောင်းရင်းနဲ့မှာတစ်ခုကိုစောင့်နေရတယ်ဆိုရင်တကယ်အကျိုးရှိတဲ့အရာတွေကိုလေ့လာလို့ရမယ် application တစ်ခုဖြစ်ပါတယ်ကိုဖုန်းထဲမှာအခုမရှိနေဘူးဆိုရင်ဟာငါတိရနောက်ကျသွားပြီဆိုပြီးနောင်တိုင်းရလောက်တဲ့အထိကောင်းတဲ့ application တစ်ခုဖြစ်ပါတယ်။ဒါလို့သွားပြီးနှာထောင်ကြည့်ပါเนาะ။ဒါစာအုပ်တော့ဥစ္စာနိုင်ငံသားမှဝယ်စာအုပ်တော့ဥစ္စာကို6လတစ်နှစ်เนาะတစ်နှစ် subscribe လုပ်တဲ့ဆိုရင်အရန်ကိုတန်နေပါပြီ။ဒါကြောင့်မလို့အားလုံးပဲပြောရဒီဗီဒီယိုမှာဒါလေးကို share လုပ်လိုက်ပါတယ်။အဲ့တော့ရှင်တို့ကိုသုံးပြီးတော့မှကြိုက်တယ်မကြိုက်ဘူးဆိုတာလည်း comment ထဲမှာရေးခဲ့ပေးပါလို့ပြောရင်းနဲ့မှဒီဗီဒီယိုဒီမှာပဲဆုံးသက်ချင်ပါတယ်။ရေလို AP ပန်းလို့မွေးပါစေ။မျက်နှာမြင်ချစ်ခင်ပါစေ။အတန်ကြရင်တနာပါစေ။လန်းလန်းဆန်းဆန်းကန်းကောက်ပန်းဖြစ်ပါစေ။ဘပိုင်ပါရှင်။